ီဗီဒီယိုထဲမှာဓမ္မအနှစ်သာရတဲ့အများကြီးပါမယ်ကျက်သည်ရှိရှိနဲ့ဘဝကိုဘယ်လိုနေထိုင်သွားမလဲ living life with grace ကျက်သည်လို့ပြောလိုက်ပြီးဆိုတဲ့ခါကျရင်ဘာကိုတမ်းပြီးတော့မြင်လဲဒီမျိုးသမီးကကျက်သည်ရှိလိုက်တာဒီမျိုးသားကကျက်သည်ရှိလိုက်တာရုပ်ဆင်းအင်္ဂါနဲ့ပတ်သက်ပြီးတော့ရမုံလို့မြင်တယ်အပြောဆိုလေးကကောင်းလိုက်တာယဉ်ကျေးတိမ်မွေးလိုက်တာဒါကလည်းကျက်သည်ရှိတာပဲဆက်ဆံရေးကောင်းလိုက်တာဒါကလည်းကျက်သည်ရှိတာပဲအသံကောင်းလိုက်တာအပြောကောင်းလိုက်တာဒါကလည်းကျက်သည်ရှိတာပဲသူများကောင်းကျိုးကိုလိုလားပြီးတော့မုဒိတာပွားတာလေဒါကကျက်သည်ရှိတာပဲအနေအထိုင်ပြည့်ရတာလေကျက်သည်ရှိတာပဲကျက်သည်ဆိုတာကရုပ်ဆင်းအင်္ဂါတစ်ခုမှပဲမဟုတ်ဘူးဆိုတာတော့သိကျင်းသေးသွားပြီတကယ်ချက်တည်းဆိုတဲ့အနှစ်သာရကဘာလဲဆိုတော့ကုသိုလ်ကောင်းမှုပေါ်မှာမူတည်ပြီးဖြစ်လာတာကိုချက်တည်းလို့ခေါ်တယ်နော် doing good deeds ပေါ့နော်စိတ်နှလုံးသားကောင်းတာစင်ကြယ်တာဒီ energy လေးက clean ဖြစ်တာသူများဆိုရင် social media ပေါ်မှာမအစနော်ကိုပြောလိုက်တဲ့စကားထိကိုက်သွားမဲ့စကားကိုမပြောတာကောင်းရောက်ကောင်းကျိုးကိုပဲပြောတာချစ်တက်ခင်တက်တဲ့စကားကိုပဲပြောတာနော်သူများရဲ့အကျိုးကျေးဇူးကိုလိုလားတဲ့စကားကိုပဲပြောတာအဲ့ဒီအမှုကိစ္စတွေကိုလုပ်တဲ့သူတွေအကုန်လုံးကအယံကျက်တည်ရှိတယ်ပုံပုံလင်းလင်းပြောရမယ်ဆိုရင်ကုသိုလ်ကောင်းမှုကိုလုပ်တဲ့သူတိုင်းကအလုံးကိုကျက်တည်ရှိတယ်ဒီထက်အတွင်းကြပြီးတော့အနှစ်သာရကိုပြောရမယ်ဆိုရင်ကုသိုလ်ကောင်းမှုအနောက်ကလူတာတန်းတာပဲမဟုတ်သေးဘူးဒီကုသိုလ်ကောင်းမှုအနောက်မှာအသိပညာလိုက်တယ်ဒီအသိပညာကဘယ်ကနေမြင့်ဖျားခံလဲဆိုတော့ကိုယ်မှာရှိတဲ့အကျဉ်းဆိုးတွေကိုပြင်ကျင်တဲ့စိတ်အဲ့ဒီအကျဉ်းဆိုးကိုပြင်ကျင်တဲ့စိတ်ကဘာနဲ့ထိန်းလဲဆိုတီလာနဲ့ထိန်းတယ်။နော် authentic ပို့ဖြစ်လာတယ်။ကိုပြောတဲ့စကားကနော်လူတယောက်ကိုပြောတဲ့တယောက်ကိုပြောတဲ့စကားကလည်းဒီစကားပဲ။ဒီလူမဟုတ်လို့ငါနည်းနည်းလေး manipulate လုပ်ပြီးလှည့်စားပြီးပြောလိုက်မယ်။ဥမာတထင်းမဟုတ်လို့သူ့ရောငါပစ္စည်းကိုမြင့်ပြီးတင်ရောင်းလိုက်မယ်။ဘာလို့ဆို तू ကချမ်းသာတာငါသိနေတာ哦။အဲ့တော့က authentic မဖြစ်ဘူးเนาะချက်တည်းရှိခြင်းနဲ့ဆိုရင်မှန်တဲ့လမ်းကြောင်းကိုတင်နိုင်ရတယ်။ကိုကျင့်သီလတွေကိုပြန်ပြီးတော့ဖြောင်ပြူးအောင်ပြင်နိုင်စွမ်းကိုမှရှိရတယ်။ပို့ပြီးတော့ authentic ပို့ဖြစ်လာတယ်။တခခုဆိုတဲ့ခါချိုင်းเนาะအမှန်တရားကိုပဲပြောတော့တာ။တည်တည်ကိုကိုလေးတော့မလိန်တော့ဘူး။เนาะအဲ့လောက်ထိချက်တည်းရှိတဲ့သူတွေကဒီလိုတည်တည်လေးတွေကအစကိုသူတို့ဂယုစိုက်တယ်။ပြောမယ်ဆိုရင်တော့ချက်တည်းရှိတဲ့သူတွေကသူတို့တနေ့တနေ့ဘလို့ခံစားနေရလဲ။သူတို့ရဲ့အချင်းစရိုက်တွေဘလို့ရှိလဲနော်သူများတွေဘာလုပ်နေလဲသူများတွေကငါ့ကိုဘလို့ပြောမလဲသူများတွေကငါ့ကိုဘာဝေဖန်နေလဲသူများတွေကငါ့ကိုတတ်ခတယ် no ကျမတို့ဒီဘဝမှာရှိတဲ့အချင်းစရိုက်တွေဒီအချင်းစရိုက်တွေကစိုးတယ်ဆိုရင်ဒီဘဝမှာလည်းမပြီးသေးဘူးနော်အဲ့ဒီညင်စရိုက်ကနောင်ဘဝထိတည်တယ်အဲ့တော့ကိုကအရင်ဒေါသကြီးရတဲ့ဆိုတဲ့အခါကျရင်ကိုကသိရတော့မယ်ဒီငါရဲ့ဒေါသတွေငါဘယ်လိုထိန်းရမလဲဘာဖြစ်လို့ဆိုတော့ဒီအကျဉ်းဆိုးတွေကိုမပြင်းတဲ့သူကနောက်ဘဝလူပြင်းဖြစ်တယ်ဆိုတဲ့အခါကျရင်ဆဲမယ်လူတွေကိုရန်တွေ့မယ်အမြဲတမ်းပွဲတွေလုပ်မယ်ဒရာမာလုပ်မယ်လူတွေကိုအမြဲတမ်းရန်တိုက်ပေးမယ်နော်အဲ့တော့လူဖြစ်မယ်ဆိုရင်ဆဲမယ်ဒေါသကြီးရတဲ့သူတွေကခွေးဖြစ်သွားမယ်နောက်ဘဝမှာခွေးဖြစ်သွားမယ်ဆိုဟောင်းမယ်ကျမတို့အားလုံးကဒီလိုမျိုးဇယိုက်ဆိုးတွေရှိနေမယ်ဆိုရင်တော့မခောက်ရုံးမကျိုးဘူးလို့ရတယ်။အဲ့တော့ငါရဲ့ဇယိုက်ကငါဒေါသအရင်ကြီးနေလားဒါမှမဟုတ်ရင်ငါသူများပစ္စည်းကိုလေဟိုပေါ်ဆယ်စားတင်ရောင်းပြီးတော့အမျက်ကြီးစားလိုနေတဲ့လူမျိုးဖြစ်နေလားကိုကိုကိုပြန်ပြီးတော့ချိန်နိုင်တဲ့သူလားကိုကိုကိုပြန်ပြီးတော့နေတိုင်း check in လုပ်နိုင်တဲ့သူလားနောက်ပြီးသီလသမာဓိကပညာရဲ့မြင့်ဖျားခံရပညာကဘာလဲဝိပဿနာကိုအကြောင်းကိုကိုသိအောင်လုပ်တာဝိပဿနာပဲတဲ့ကော။ဟောကျမရှင်းရှင်းလင်းလင်းနဲ့ပြောပြလိုက်ပြီ။ကိုဘာတွေခံစားနေရလဲကိုဘလို့လူတွေကိုတုံ့ပြန်နေလဲ။နော်ကိုရဲ့အရေးမဲတွေဘာရှိလဲကိုရဲ့ dark side ကဘာလဲအဲ့ဒါကိုသိအောင်လုပ်တာကဝိပဿနာ။အဲ့တော့တရားဓမ္မရဲ့သီလရဲ့ဒါနရဲ့ပညာဝိပဿနာရဲ့ကိုဒီအကုန်လုံးကိုရေမုံတို့ကပေါင်းစည်းပြီးရောသမမွေလုံနိုင်ဆုံးသူကလောကကြီးမှာကျက်သည့်အရှိဆုံးလူပဲသီလသမာဓိသီလဝိတ္တုစိတ်တဝိတ္တုဒီနှစ်ခုရဲ့မြေဖျားခံရာကပညာနော် wisdom ငါမှားနေတယ်ငါအချင်းတွေကိုပြင်ရမယ်ငါစရိုက်တွေကိုပြင်ရမယ်ငါလူကောင်းသူကောင်းတယောက်ဖြစ်အောင်ပို့ပြီးတော့စိတ်တွေရင့်ကျက်လာအောင်တိမ်မွေ့လာအောင်
low me, Lama Pinziari Amya Shishire, a marigo pin lilo, Jare Pinyaka, Chetibe. Eddie Jet the Yego, not a mien and the Jet the Lego, not tainting dome, below tainting minister, not a chin ego, not tainting dome, not the Isurigo, not pin dome, no, Jet the Yeshiwa, a marigo pin lilo, shall light it, Pinyaga, Chetibe. Diluga. Thank you. God bless you. See you next video. You won't tell me a reminder of Yazi, Jonah Session A Giant, Fumo Magic Circle, Subio Ritually to Kushibare, Dirijoga, Lubao, Townbao, Miazuago, Guni Begate, Lumyahu Begate, Logi or Logo Diamara, a simply chomwe arm, not Yamono Pandigate, a thine wine, Sue Circle to Kupibare. So, Aral, Session is Aral, they Malora, the Bakazo, sorry. I remember me like my solo, look on my solo, you multi video can if you're tapiro, the deep lava. So, I'll go on at Naya Debu, the circle devo, Majoya Debu, so that Kajai, you mono shigo, you mono page go, message them below, pull it back. No?